မင်္ဂလာပါကျွန်တော်တို့ကျွန်တော်တန်ပါပြီးခဲ့တဲ့အော်တိုဘာ5ရက်နေ့ရုံက Microsoft ကနေပြီးတော့ Windows 11 officially release လုပ်ခဲ့ပါတယ်အဲ့ဒီမှာနေမှာကျွန်တော် Windows 11ကို light တင်ခဲ့ပါတယ်ဒီနေ့ဗီဒီယိုကတော့ကျွန်တော်နဲ့ Windows 11နဲ့5ရက်စတာအတွေ့အကြုံရယ်ပြီးတော့ဒီကောင်ကို install ဘယ်လိုလုပ်မလဲကိုပြပြပေးသွားမှာပါအရင်ဆုံးကျွန်တော် Windows ရဲ့ history လေးနဲ့အရင်စပြီးတော့ရှင်းပြခြင်းနဲ့အဲ Windows မှာရာဇဝင်ကြီးပါတယ်ဘာလို့ရာဇဝင်ကြီးလဲဆိုတော့ Windows 3ရဲ့လူတွေဆိုသိပါတယ်generation တစ်ခုကျော်စာတိုင်ပတ်လေးရှိပါတယ်ဘယ်လိုဟာမျိုးလဲဆိုတော့ Windows XP တုန်းကကောင်းတယ် Windows Vista ကျတော့တိုင်ပတ်သွားတယ် Windows 7မှာပြန်ကောင်းတယ် Windows 8မှာတိုင်ပတ်သွားတယ် Windows 10မှာကောင်းတယ်အခု Windows 11မှာ9ရက်တာအတွေ့အကြုံရပြောရမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ thumbs up ပါပဲ forerun နေထဲမှာတိုင်နေပတ်နေရတော့ error တက်နေရတော့ကျွန်တော်တို့မသိဘူးဒါပေမဲ့ကျွန်တော်ရဲ့အဲကျွန်တော်တငယ်ရင်တယောက်ရဲ့အခု Windows 11တင်ထားတာနှစ်ယောက်စလုံးအဆင်ပြေနေပါသေးတယ်အဲသူကတော့7 gen CPU ကိုတင်ထားတဲ့အတွက်ကြောင့်မလို့နည်းနည်းလေး error လေးတက်တာ installation ဘက်မှာရှိခဲ့ပေမဲ့အခုတော့လုံးဝ smooth ပါပဲ performance ဘက်မှာတော့ stability နည်းနည်းလေးတိုးလာတယ်လို့ပြောလို့ရပါတယ် Windows 11 UI ဘက်နဲ့ဆက်ပြီးကျွန်တော်တို့ဆက်ပြီးပြောကြမယ် Windows 11မှာ UI change တွေပါဖြစ်မယ် OS တစ်ခုနဲ့တစ်ခုနဲ့ပြောင်းမှာ UI ကပြောင်းတတ်တာပုံမှန်ပဲ Windows 11မှာဘာတွေကြောင်းလဲွားလဲဆိုတော့အရင် major change တွေတစ်ခုမှမပါဘူးကိုယ် flutter ဖြစ်သွားမဲ့ဟာမျိုးတွေဘာမှမပါဘူး change တွေက subtle ဖြစ်တယ် design ကပိုပြီး clean ဖြစ်လာတယ်ပြီးတော့ကြည့်ရတာလည်းပိုပြီးရှင်းလာတယ်လို့မြင်တယ်။တဖြည်းဖြည်းနဲ့ magnet ဆင်လာတယ်လို့လည်းမြင်တယ်။ရိုင်းရိုင်းဝေဖန်ရမယ်ဆိုလို့ရှိရင် magnet linux နဲ့ဆက်ကြထားတယ်လို့ပဲ။ icon design ဘိုင်းနေမှာဆိုလို့ရှိရင် magnet တော်တော်လေးကိုဆင်တယ်။အဲဘယ်လိုဟာမျိုးလဲဆို folder တော့ပါလို့ဆိုလို့ရှိရင် magnet တော်တော်လေးကိုသွားဆင်တယ်။ icon ဘိုင်းမှာလည်းပြောင်းလဲမှုရှိသလို pop-up window တွေမှာလည်းအရင်တော့လို hard edge နဲ့မဟုတ်တော့ဘဲနဲ့ soft edge နဲ့ဖြစ်သွားပါတယ်။notification ကလည်း magnet ပိုပြီးဆင်သွားပါတယ်။ right click ဘက်မှာလည်းပြောင်းလဲဟွာလေးရှိတယ်။ပိုပြီးတော့ရှင်းလာတယ်လို့မျိုးလုံးထဲမှာမြင်တယ်။နောက်ထပ်တော်တော်တိုးတက်လာတာကတော့ search bar ပါ search bar တုံးရတဲ့အထဲမှာကျွန်တော်ဒီကောင်တော်တော်လေးကိုသဘောကျသွားတယ် Windows 11 ရဲ့ search bar တော်တော်လေးကို responsive ဖြစ်ပါတယ်ဖြစ်ရတဲ့အကြောင်းရင်းကတော့ရှင်းပါတယ်နောက်က hardware accelerated ဖြစ်နေလို့ပါနောက်ထပ်ပို့ပြီးသဘောကျဖို့ကောင်းတာကကျတော့ search bar အရင်တုန်းကလိုမျိုးကိုကစာတစ်ကြောင်းလုံးစုံအောင်ရိုက်နေစရာမလိုတော့ဘူးကိုစာရိုက်လိုက်ပြီဆိုလို့ရှင်ကိုရဲ့ behavior ကိုလိုက်ပြီးတော့အဲ့ကိုနောက်ကဇလကလုံးဥပမာဗျာကျွန်တော်သုံးနေကြဆိုလို့ရှင် after banner ဖွင့်မယ်ဆိုလို့ရှင် af နှလုံးမရလိုက်တာနဲ့နောက်က after banner တစ်ခါလေးတန်းပြေးတက်လာတယ်နောက်ထပ်တိုးတက်လာတော့ test bar မှာပါလာတဲ့ search icon လေးပါဒီကောင်ကဘာလဲဆိုတော့ search icon ပေါ်ကိုကျွန်တော်တို့ cursor ထောက်လိုက်တာနဲ့ကျွန်တော်တို့ recent search တွေကိုပြန်ပြပေးတာပါဒါလေးရတော်တော်လေးကို neat ဖြစ်ပါတယ် Windows 11ကိုသုံးကြည့်ရတဲ့လောက်ကတော့ဒီကောင်ကတော်တော်လေး snappy ဖြစ်လာတယ် responsive ပဲအတော်လေးကိုဖြစ်လာတယ်အဲပြီးတော့ animation တွေကျွန်တော်တို့ခေါ်လိုက်တဲ့ pop-up window တွေ search bar တွေကလည်းပို့ပြီးတော့ smooth ဖြစ်လာတာကိုခံစားရတယ်ဒါကဘာကြောင့်လဲဆိုတော့ရှင်းပါတယ် hardware accelerated ဖြစ်နေလို့ပါနောက်တစ်ခုလည်းထပ်ပြောအောင်မယ်ဘာလဲဆိုတော့ first time ပြုလို့ရှင် Cortana မပါလာတော့ပါဘူး thank fucking god အကောင်တက်လာလို့ရှင်တော်တော်လေးကို annoying ဖြစ်ပါတယ်အခုတော့မပါလာတော့ပါဘူးကိုယ့်အကကိုတွားပြီးကလီတော့မှာ Cortana ကပါလာတော့မှာပါနောက်ဆုံးတစ်ချက်ကတော့ဘာလဲဆိုတော့ right click ထောက်ပြီးတော့ terminal တခါလဲခေါ်လို့ရတဲ့ကိစ္စပါ terminal ကိုကျွန်တော်တို့အရင်တော့ဆိုလို့ရှင် window အခောက်ပြီးတော့ cmd ခေါ်ရင်ခေါ်မခေါ်ရင် search bar ကနေပြီးခေါ်ရပါတယ်အဲ့လိုမျိုးခေါ်စီရမလို့တော့ပါဘူးအခုက linux မှာလိုမျိုးပဲ right click ထောက်ပြီးွားလို့ရှိရင် open this in terminal ဆိုတာကြီးကတခါရဲ့ပါလာပါပြီတော်တော်လေးကိုအဆင်ပြေပါတယ်ကျွန်တော်တို့လို cmd ကို day to day တုံးနေရတဲ့လူအတွက်ကတော့ဒီကောင်လေးကတော်တော်လေးကိုအသုံးဝင်ပါတယ်နောက်ပြီးတော့ကျွန်တော်တို့ဒီ power shader မျိုး cmd မှာကျွန်တော်တို့က control tab နဲ့ now tab တွေထပ်ပြီးဖွင့်လို့ရပါပြီအရင်တော့ကလိုမျိုးရှုပ်ရှက်ခဲ့ပြီး plug ဒီနားတစ်ခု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 တွေဖြစ်စီရလဲမလိုတော့ပါဘူးကောင်းတာလေးတွေပြောပြီးွားရဆိုတော့ကျွန်တော်တိုင်ပတ်တဲ့အပိုင်းလေးတွေပြောခြင်းနဲ့တိုင်ပတ်တဲ့အပိုင်းတော့ရှင်းပါတယ် UI ဘိုင်းက right click ပါမယ် right click ကတာမန် user တွေပို့ပြီးအဆင်ပြေအောင်ပို့ပြီးတော့ efficient ဖြစ်အောင်ဆိုပြီးပြောင်းနိုင်ရယ်ဆိုရင်မယ်ကျွန်တော်သုံးနေကြ tree size လို့ကောင်းမျိုးနောက်ပြီးတော့ window လို့ကောင်းမျိုးနောက်ပြီးတော့ကျွန်တော်တို့သုံးနေကြတခြားဟာတွေမှန်တယ်မြောက်ဒီကောင်ကဘာလုပ်လဲဆိုတော့ show more option ဆိုပြီးတော့တက်ခွဲထုတ်ပလိုက်ပါတယ်တခါရဲ့တမ်းမပေါ်တော့ပါဘူး show more option နှိပ်တော့မှအောက်ကနေပြီးတော့ကျွန်တော်တို့ပုံမှန်ပေါ်နေကြဟို window တို့ပေါ်လာမယ်အောက်က everything ဘာညာစမကလာကိုထည့်ထားတဲ့ tool တွေကိုပေါ်လာတော့မှာပါဒါတခုလေးလားဆိုတော့မဟုတ်ပါဘူး File Explorer ထဲမှာတွားလို့ရှိရင်လေကျွန်တော်တို့ right click ထောက်လိုက်လို့ရှိရင် context menu ကတေးသေးလေးအရင်ပေါ်လာပါတယ်အဲ့ right click တေးသေးလေးရဲ့အောက်မှာမှာ show more option နဲ့ဖွင့်တော့မှာကျွန်တော်တို့ပုံမှန်ခေါင်းရက် context menu အရှိကြီးထွက်လာတာပါတော်တော်လေးကိုတိုင်ပတ်ပါတယ်ဘာလို့လောက်ထားမလဲမသိပါဘူးနောက်ထပ်တစ်ခုဝေဖန်ရမှာတော့ icon design မှာ icon design မှာလှလာတာလက်ခံတယ်ပို့ပြီးတော့ကြည့်ရတာရှင်းလာတာလက်ခံပါဒါပေမဲ့ folder icon ကိုပြင်လိုက်တာကိုကျွန်တော်တော်တော်လေးကိုဘဝင်မကြပါဘူးWindows 10မှာဆိုလို့ရှိရင် file နဲ့လှုပ်လှုပ်ရတဲ့လူတွေဆိုသိလိမ့်မယ်။အပြင်ကနေပြီးတော့ကျွန်တော်တို့ sneak peek လို့ရပါတယ်။အထက်မှာ file ထဲမှာဘာတွေရှိလဲဆိုတာကိုကိုဝင်ကြည့်စရာမလိုဘဲနဲ့အပြင်ကနေပြီးတော့ချောင်းလို့ရပါတယ်။ဒါမျိုး Windows 11မှာမရှိတော့ပါဘူး။အထက်မှာ file ရှိတာမရှိတာကိုလည်းခွဲရတာပို့ပြီးတော့ခက်လာပါတယ်။ file ရဲ့ download လေးမှာနေမယ်အထက်မှာ file ရှိလားမရှိလားကိုအတုံးလေးနဲ့ပဲပြပါတယ်။
ကျုပ်စာတော်တော်လေးကိုတိုင်ပတ်ပါတယ်ဖိုဒါရီရဲ့နေဒီတာအပြောင်းရွှေ့များတယ်လို့ဆိုလို့ရှိရင်ဒါတော်တော်လေးကိုစိတ်ညစ်မှာပါနောက်တစ်ခုဒီဥစ္စာတော့ကျွန်တော်အနွားအိမ့်တိတ်မဖြစ်ပေမဲ့အာတီးတဲ့နေထင်လို့ထည့်ပြီးပြောပြတာပါ test bar ကိုကျွန်တော်တို့ application နဲ့ယူပြီးတော့ drag and drop လို့မရတော့ပါဘူး test bar ပေါ်မှာထားလို့မရတော့ပါဘူးဒါလေးတစ်ခုတော့ရှိပါတယ်နောက်တစ်ခုကတော့ bag တွေဘက်ကိုလှည့်အောင်လောလောဆယ် window 11မှာတော်တော်များများရင်ဆိုင်နေရတဲ့ bag တွေ၃မျိုးလောက်ရှိပါတယ်ပထမဆုံးတစ်ချက်ကကြတော့ AMD CPU rig တမားတွေဆိုလို့ရှိရင် AMD CPU တွေရဲ့ performance ကြီးကျနေတာဒီကောင်ကလည်းတွားပြီးရှုပ်လို့မရပါဘူး 10% လောက်ကျပါတယ် 10% to 15% ကျနေပါတယ်ဒါကို AMD ဘက်ကကြတော့ temporary fix အနေနဲ့ပြောထားပါတယ်သူဒီနောက်လာမဲ့ window batch တွေမှာဒီဥစ္စာကိုပြန်ပြီးတော့ရအောင်ပြင်ပေးပါမယ်လို့လည်းခရီးပေးထားပါတယ်နောက်တစ်ခုကကြတော့ဘာတိုင်ပတ်နေလဲဆိုတော့ Intel ရဲ့ကောင်းတာပါပဲဆိုတော့ networking driver networking hardware တိုင်ပတ်နေတာပါအဲတချို့ network တွေပြန်ပြုတ်ကြတယ် network တွေ line အပြည့်မရကြဘူးအဲ့ဒါ window 11ကြောင့်တိုင်ပတ်နေတာပါကိုယ့်ရဲ့ driver ဘာမှမဖြစ်ပါဘူးနောက်ပိုင်းပြင်ပေးပါလိမ့်မယ်နောက်ထပ်ပြဿနာတစ်ချက်ကတော့ RAM မကိုက်ဘူးဆိုလို့ရှိရင်ဆရာသမား reset ချတာပါဒါကတော့ window 11မှာဖြစ်နေကြပြဿနာ၃မျိုးပါ window 11ကိုကောင်းတာကြီးလဲပြောပြပါကြီးဆိုးတာကြီးလဲပြောပြပါကြီးဆိုတော့ကျွန်တော်ကထပ်ပြီးထပ်တိုးနေတာကတော့ feature အသစ်လေးတွေဘာတွေပါလာလဲကျွန်တော်သဘောကျတဲ့ feature အသစ်တွေဘာတွေပါလာလဲပေါ့window 11 release တုန်းကကျွန်တော် hype ခဲ့တဲ့ company က၃ခုရှိပါတယ်တစ်ခုကကျတော့ Xbox က auto HDR ပါAuto HDR ဆိုတဲ့ feature တော်တော်လေးကိုမိုက်ပါတယ်ဒီကောင်ကပါလဲဆိုတော့ normal HDR footage တွေဒါမှမဟုတ်လို့ရှိရင် normal HDR content တွေ game တွေကိုဒီကောင်က heat signal တွေနဲ့လိုက်ပြီးတော့ map ပြီးတော့မှ HDR ပြောင်းပြောင်းမိတဲ့ feature ပါဒါပေမဲ့ဒီဥစ္စာ entry monitor တွေမှာလည်းအဆင်ပြေမှာမဟုတ်ပါဘူးကျွန်တော်တို့ဒီကျွန်တော် monitor အပါအဝင် HDR satisfy ဖြစ်တဲ့ monitor တော်တော်များများ HDR ကိုပါလီယံကထည့်ပေးထားတာပါဖျားစု HDR တွေပါ Windows 11မှာ Android app တွေကို emulator ခံစရာမလိုတော့ပါဘူးAndroid app တွေကို native တစ်ခါရေးပေးရမှာပါ။ Microsoft Store မှာရှိတဲ့ Android app မှန်သမျှတစ်ခါရေး native တုံးလို့ရပါတယ်။အဲဒါပေမဲ့စိတ်မကောင်းစွာနဲ့ပဲ Android support ကအခုချိန်ထိမပါလာသေးပါဘူး။ပေးလည်းမတုံးသေးပါဘူး။ Auto HDR တခုတော့ပေးတုံးထားပါသေးတယ်။နောက်တစ်ခုကျွန်တော်မျက်စိကြတာကတော့ direct storage ပါ။ဒါဒီသုံးခုထဲမှာကျွန်တော် hype ဆုံးလို့တော့ပြောလို့ရတယ်။ဘာလို့လဲဆိုတော့ဒီကောင်ကကျွန်တော်တို့ CPU ရဲ့ GPU ရဲ့ hard disk ရဲ့ပုံမှန်သုံးခုအလုပ်လုပ်ရတဲ့နေရာမှာ hard disk ကနေပြီးတော့ GPU ကိုတစ်ခါရေးတန်းသွားပြီးတော့ game တွေမှာ loading time ကို short ပစ်တဲ့ feature ပါ။PS5 ရဲ့ loading time မပါတဲ့ feature တွေနောက်ပိုင်း graphic card တွေနောက်ပိုင်း hardware တွေမှာပိုပြီးမြင်ရကောင်းမြင်ရလာနိုင်ပါတယ် Windows 11ကိုကျွန်တော်ငားရတာ experience ရပြောရမယ်ဆိုလို့ရှိရင် software optimization ဘက်မှာတော်တော်လေးကိုငြိမ်းလာတယ်လို့ပြောလို့ရတယ်အဲဘာလို့လဲဆိုတော့ကျွန်တော် Premiere Pro သုံးတာဒီရက်ပိုင်းမှာကျွန်တော်၃ခေါက်လောက်သုံးကြည့်ပြီးပါ යි အဲ editing နဲ့ကျွန်တော်တော်တော်လေးလုပ်ကြည့်ပြီးပါ යි အခုချိန်ဒီ blue screen တက်တာတို့ software crash သွားတာတခါမှမဖြစ်သေးပါဘူးဒါတော်တော်လေးကိုထူးဆန်းပါတယ် Premiere editor တွေတော်တော်များများလို့သိပါလိမ့်မယ် Premiere Pro လောက် crash ရဲ့ကောင်မရှိပါဘူးနောက်ပြီးတော့ကျွန်တော်တငငယ်ချင်းတယောက်ဆိုလို့ရှင်ဒီကောင် Android Studio သုံးပါတယ်ဒီကောင် Android Studio လည်းအခုချိန်ကြီးတိုင်မပတ်သေးဘူးချောချောမွမွပဲဆိုတဲ့သတင်းကိုကျွန်တော်ကြားထားရပါတယ်အဲ့တော့ပြောရမယ်ဆိုလို့ရှင် Windows 11က Software Optimization ကို Windows 10ထပ်ပို့ပြီးကောင်းလာတယ်လို့ပြောလို့ရပါတယ်ဒါကတော့နောက်ပိုင်းနေဘယ်လိုဆက်လာအောင်လဲဆိုတော့စောင့်ကြည့်ရမှာပေါ့ဗျာကျွန်တော် Windows 11ရဲ့ Installation ကိုမပြောပြပေးခင်မှာသတိထားတဲ့လူတွေကိုကျွန်တော်ဒီနေရာမှာထည့်ပြီးပြောပြခြင်းပါတယ်ပထမဆုံးကကျတော့ကိုယ့်ရဲ့ main set ကို reliable ဖြစ်ရမယ်ဆိုတဲ့လူတွေပါ Windows 11ကအခုမှစပြီးထွက်တဲ့ OS တစ်ခုဖြစ်နေတဲ့အတွက်ကြောင့်မလို့အရင်ရော stable ဖြစ်သေးပါဘူး။ဥမာကိုကအလုပ်လုပ်နေရတယ်။ဥမာ CPU intensive အလုပ်လုပ်ရတဲ့ဥမာ video editor လို့လူမျိုးဒါမှမဟုတ် animator လို့လူမျိုးတွေဆိုလို့ရှိရင်လည်းတတိယထားတင်ပါတယ်။ဘာလို့လဲဆိုတော့ AMD CPU နဲ့ဆိုလို့ရှိရင်ကျွန်တော်အရှိရပြောခဲ့တဲ့ issue ရှိပါတယ်။ Intel CPU နဲ့ဆိုလို့ရှိရင်လည်းဒီ Windows ကအရင် stable ဖြစ်နေရမဟုတ်တဲ့အတွက်ကြောင့်မလို့ heavy load အောင်မှာဘာဘူးဘာဖြစ်မလဲဆိုတာကိုကျွန်တော်ပြောလို့မရပါဘူး။ကြောက်တဲ့နေလူတွေဆိုလို့ရှိရင်ဒီနေရာမှာတည်ထားတင်ပါတယ်အဆိုင်မန့်တွေပါရှိတယ်ဆိုလို့ရှိရင် Windows 11ကိုခဏလေးနားထားလိုက်ပါဦးကိုက Windows 11ကို upgrade လုပ်တော့မယ်လို့ဆုံးဖြတ်ပြီးသွားပြီးဆိုလို့ရှိရင်စစ်တင်တာကတော့ကိုယ့်ရဲ့ဆက်မှာ TPM 2.0 module ပါမပါအောင်စစ်တင်ပါတယ် TPM 2.0 ကို Intel ဘက်မှာဆိုလို့ရှိရင် 8 gen ဘက်ကစပြီးပါပါတယ် AMD မှာဆိုလို့ရှိရင် 2000 series ကစပြီးတော့ပါပါတယ်အဲ့တော့ကိုယ့်ရဲ့ဆက်မှာ TPM 2.0 module ပါမပါအောင်စစ်ပါဒါပေမဲ့တချို့7 gen တွေမှာလည်း TPM 2.0 module ပါပါတယ်ဒါပေမဲ့အဲ့7 gen TPM 2.0 ကိုပါရတာနဲ့တချို့တင်တာတိုင်ပတ်နေတဲ့လူတွေရှိပါတယ်ကျွန်တော်တငယ်ချင်းဆိုလို့ရှိရင်သူစီမှာ TPM 2.0 module ကြီးပါရနေတင်လို့မရပါဘူး။ဒါလည်းဆိုတော့ registry editor တွေကနေပြီးတော့ပြောင်းပြီးတော့မှတင်လို့ရပါတယ်။ဒီနေရာမှာ TPM 2.0 module မပါဘူးဟဲ့ဆိုရင်လုံးလို့ရတာနှစ်ခုရှိပါတယ်။ဒါလည်းလဲဆိုတော့ကိုယ့်ရဲ့ပုံနဲ့ guide တဲ့ module ကိုဝယ်ပြီးတော့ထည့်တာရဲ့နောက်တစ်ခုကကြတော့whole file run define run whole registry ကနေ bypass လုပ်ဒီ registry ကနေ bypass လုပ်ပြီးတော့ install လုပ်တဲ့နေပါTPM 2.0 hardware ကိုဝယ်ထည့်လိုက်တာရှော့မရှိပေမဲ့အဲ့တော့ holo jaw ဒီလို jaw နဲ့တက်လာတဲ့ Windows 11နေရာရှော့ရှိပါတယ် Microsoft ကဘယ်လိုလုပ်လို့လုပ်လို့မှမသိပါဘူးနောက်ပိုင်း generation တွေမှာ 2.0 အဲ့ bypass တဲ့ feature တွေကိုဖြုတ်လိုက်ပြီးဟဲ့အဲ့လို jaw တက်ထားတဲ့ကောင်တွေကို update မပေးနဲ့ကွာဒီကောင်တွေကိုဒီတိုင်းထားလိုက်ဖြေဆိုလို့ရှိရင်တော့ပေါ်လည်းမရအောင်လည်းမရအောင်တိုင်ပတ်မှာ bro ပါပြီးတော့ Windows 10ကလည်းတုံတုံတန်ုံနဲ့လည်းရက်သွားမှာမဟုတ်ပါဘူး
Windows ရဲ့သဘောကအနည်းဆုံး10နှစ်လောက်တော့စပို့ပေးတယ်ဥမာ Windows 10ဆိုလို့ရှင်ကြည်Windows 10ဆိုလို့ရှင်ကျွန်တော်2025ထွက်တော့အခုအောက်တိုဘာ2025ကျတော့မှ Windows 10 ရဲ့တရားဝင် expiration date ကိုရောက်မှာပါအခုကျွန်တော်နားယူပါပြီဖြစ်တဲ့Windows 7ကြီးလို့ပေါ့အဲ့လိုမျိုးဖြစ်သွားလို့လည်းစိတ်မပူပါနဲ့ Windows 10 အချိန်ကုန်သွားပြီဆိုလို့ရှင်တော့မှနောက်ထပ်2နှစ်လောက်ထပ်ပြီးတော့ထပ်ဆောင်းတုံးလို့ရပါတယ်အဲ့တော့2021တက်ကတော့မယ်ဆိုလို့22 23 24 25 26 27ကိုဒီပေတေးပြီးတုံးမယ်ဆိုလို့ရှင်တုံးလို့ရပါတယ် တော်တော်များများကွန်ပျူတာသုံးမဲ့လူတွေကတော့အဲ့လောက်ထိပေတေးပြီးတော့သုံးမယ်လို့ကျွန်တော်မထင်ဘူးအဲ့လောက်ဆိုလို့ရှင်လည်းဘရိုးလည်းအပ်ဂရိတ်လုပ်နေလောက်ပြီနောက်တစ်ချက်ဝင်းဒိုး11မတင်သေးရတဲ့အကြောင်းကြီးကတော့ကိုယ်ကဂိမ်းမရမ်းစော့ရယ်ဆိုလို့ရှင်တော့မတင်ပါနဲ့ဘူးဝင်းဒိုး11မှာဂိမ်းနဲ့ဆက်ကျူရီတီမဲရှားနေနည်းနည်းလေးညှိနေလို့ပေါ်ဖော်မန့်ဒရော့ပ်တာတွေတော်တော်လေးကိုတွေးနေရပါ
မဟုတ်ပါဘူးဒီကောင်က security measure အတွက်ထည့်ပေးလိုက်တဲ့ hardware chip တစ်ခုပါဒီကောင်ကမလုပ်ပေးလဲဆိုတော့ကျွန်တော်တို့ရဲ့ data တွေကိုဂျာထဲမှာ encrypt လုပ်ပေးတယ်ဂျာထဲမှာ hacker တွေဝင်ယူလို့မရအောင် power ခက်ခဲတော့အောင်လုပ်ပေးတဲ့ကောင်ပါ physical chipset တစ်ခုပေါ့အဲ့ကောင်ကအခုမှထပြီးတော့ပါလာတာလည်းမဟုတ်ဘူးဘာလို့လဲဆိုတော့ဒီကောင်ကပေါ်တာ2014-2015တွေကပါတာဒါပေမဲ့တော်တော်များများဒီ TPN 2.0 ကိုတိတ်ပြီးတော့ developer တွေဘက်ကလည်း developer တိတ်မလုပ်ကြတာရယ်ပြီးတော့တိတ်လည်းမတုံးကြတဲ့အကြောင်းမလို့ဒီကောင်ကမေးထားကြတာ TPN 2.0 ကို module ကိစ္စလည်းအဆင်ပြေတယ်ကို CPU ကလည်း support လုပ်တယ်ဆိုလို့ရှိရင်တော့နောက်တစ်ခုကတော့ PC help check လုပ်တင်ပါတယ်အဲဒီကောင်ကဘာလုပ်ပေးလဲဆိုတော့ Windows 11ကိုဆက်မှာတင်လို့ရမလားမရမလားကိုဒီကောင်ကစစ်ပေးတာပါအဲ account နဲ့စစ်ကြည့်ပါ account နဲ့စစ်ကြည့်လို့ရတော့မှကျွန်တော်တင်စီခြင်းပါတယ်ဘာလို့လဲဆိုတော့ပြဿနာအကြောတော့ခုနကပြောသလိုပဲ CPU အဆင်မပြေတာဖြစ်မယ်ဒါမှမဟုတ်ရှင် TPN 2.0 ကိုမပါလို့ကြော်တင်နေဆိုလို့ရှင်လည်းနောက်ပိုင်း error တက်လာနိုင်ပါတယ်ဒါပေမဲ့ Windows 11မှာကျတော့ TPN 2.0 တုံးပြီးတော့ security measure တွေကိုတိကျလုံးမယ်ဆိုပြီး Microsoft ကနေပြီးတော့ account ပါမှာပေးတင်ဟေးဆိုပြီးလုပ်လိုက်တာပါခုနကျွန်တော်ပြောတဲ့ PC health check မှာ check ပြီးွားလို့အောင်မြင်တဲ့ဟေးဆိုလို့ရှင်ကျွန်တော် Windows 11ကို install လုပ်လို့ရတဲ့အပိုင်းကိုရောက်သွားပါပြီဒါကတော့ဘာလဲဆိုတော့ Windows 11ကို Windows installation assistant နဲ့တင်မလားဆိုတာပါဒီကောင်ကတော့ရှင်ပါဒီကောင်အလွယ်ဆုံးရင်အရှင်းဆုံးရင်ပါဒီကောင်နဲ့ installation လုပ်မယ်ဆိုလို့ရှင်အထက်က file နဲ့ software တွေ program တွေပြန်သွင်းရတာမရှိပါဘူး Windows 11နဲ့ Windows 10တွေက program တွေလုပ်လို့ရခြင်းဆင်ပါတယ်အဲ့တော့ပြန်ပြီးတော့ install လုပ်ရတာတော့ဒါမှမဟုတ်လို့ရှင်ပြန်ပြီးအစ်စ်ပြန်သွင်းရတာတော့မလိုပါဘူးတချို့ software တွေလိုလို့ရှင်လည်းတို့ဘာလို့ download ဆွဲပြီးတော့တို့ဘာလို့ပြန်သွင်းပါတယ် Windows installation assistant ကို download အရင်ဆွဲဆွဲပြီးွားလို့ရှင်ဒီကောင် download ဆွဲတာကိုပြည့်အောင်တစ်ချက်ဆောင်ဆောင်ပြီးွားလို့ရှင်မှသူက reset ချလို့ရပြီဆိုပြီးတော့တက်လာတဲ့အချိန်ကျတော့မှအဲ့ချိန်မှာ reset ချပြလိုက်ပြီးွားလို့ရှင်ခဏဆောင်လိုက်လို့ရှင်ဘို့ Windows 11ကစောင့်နေပါလိမ့်မယ်နောက်တစ်နည်းကကြတော့ဗာလဲဆိုတော့ကိုက clean installation လုပ်ခြင်းနဲ့ဒါမှမဟုတ်လို့ရှင်ကိုဆက်မဟုတ်ဘူးတခြားကိုရဲ့ secondary ဆက်ပဲဖြစ်ဖြစ်ဒါမှမဟုတ်အိမ်မှာလက်တည့်ဆန်းလို့ရတဲ့ဆက်တလုံးလုံးကိုတင်းကျင်နေဟေ့ဆိုလို့ရှင်လုပ်လို့ရတာပါ Windows 10မှာလိုမျိုးပဲ installation media နဲ့ install လုပ်တာပါဒီကောင်ကဗာလဲဆိုတော့ကျွန်တော်တို့ memory stick ဒါမှမဟုတ်လို့ရှင် CD ပေါ့ဒါမှကုခမှာ CD ဘယ်သူသုံးတော့လို့လဲဗျာအဲ့တော့ memory stick ပေါ့ memory stick ကိုကိုရဲ့ဆက်မှာထိုးပြီးွားလို့ရှင်ကျွန်တော်တို့ installation media ကို down ပြီးွားတော့မှအဲ့ကောင်ကနေပြီးတော့ကိုရဲ့ထိုးရတဲ့ memory stick ကိုရွေးပေးပါအဲဒီနေရာမှာပြဿနာတက်တယ်เนาะအဲ hard disk ကိုမှာရွေးမိလို့ရှင် hard disk ဒီတစ်ခုလုံးဟိုကောင် installation media လောက်ပလိုက်နေမယ်အဲ့ဒါလေးတော့တတိထားပါကျွန်တော်ကြုံမှုပါတယ်ဘာလဲဆိုတော့ hard disk နဲ့ memory stick နဲ့မှာပြီးတော့ format ရိုက်မိတာပါပြီးလဲပြီးတော့ hard disk တစ်ခုလုံးပြောင်းထောက်တော့အဲ့ဒါမျိုးကျွန်တော်ကြုံမှုပါတယ်ကျွန်တော်တတိထားပါအဲ့တော့ memory stick ကိုတခြားရွေးပြီးွားတော့မှအကောင်ကိုကျွန်တော်တို့ installation media ပြောင်းပြီးွားတော့မှကို install လုပ်ချင်တဲ့ set မှာထိုးပြီး install လုပ်တာပါနောက်ထပ်တနည်းအကြောပါရှိမယ်နောက်တစ်ခုကကျတော့တော်တော်များများနဲ့ဆိုင်မလို့မထင်ဘူး ISO တည်တံ down တာပါ Windows 11ရဲ့ ISO ကိုတည်တံ down လို့ရပါတယ်အဲအဲ့ရနေပြီးတော့ virtual box တို့ VMware တို့မှာဆန်းလို့ရပါတယ်ဒီနေ့ဗီဒီယိုလေးကတော့တော့ပါပဲအားလုံး Windows 11တင်တာအဆင်ပြေကြပါစေအဆင်မပြေတဲ့လူတွေလည်းစိတ်မပူပါနဲ့ Windows 10 ဆက်ပြီးရှိနေအောင်ပါဗီဒီယိုကြိုက်တယ်ဆိုလို့ရှိရင်တော့ like and share နဲ့ follow လုပ်တော်လို့ရပါတယ်ဒါပါပဲ